ကိုမီကိုလို သုံးခေါင်ဟိုးရှိတုန်းကပေါ့ကွယ်ဝက်မမေကြီးဟာသူ့ကလေးသုံးခေါင်နဲ့တူတူနေထိုင်ကြတဲ့ ယောက်ျားရဲ့ကြာနစ်စပတ်ကိုဖျဲပြထားလိုက်နော်ဖာတယ်မတော့လိုးခံညင်နော်လား ဝက်မမေကြီးကသူ့သား၃ယောက်ကို ဖာထွက်ခံ ဖို့အတွက်ပတ်စံပြလိုက်ပါတယ်ဝက်ကလေးသုံးခေါင်ကလည်း ဖာထွက်ခံ ဖို့အတွက်ပျော်ရွှင်စွာနဲ့ထွက်လာခဲ့ကြတာပေါ့သူတို့ရဲ့အနာဂတ်စီစဉ်တွေကိုဆွေးနွေးနေကြတယ်လေ စိတ်ကောက်နေနဲ့တက်လို့လိုက်ဒါလည်းအဲ့ဒါပဲစိတ်တယ်ဖင်ရှိမခံတတ်ဘူးဖင်ရှိခံနာတယ်စအို့ပူတယ်နော်အဲ့တော့မြ мян ပဲခံမယ် အိမ်ထဲဝင်လာလို့ရလား စပ်ပတ်ပဲအဲ့တော့စပ်ပတ်ပဲနော်အပေါ်စီကရောင်းလားအောက်ကရောင်းလားဆိုတော့စပ်ပတ်ပဲအဲ့တော့စပ်ပတ်ပဲ ဘာဖြစ်တာလဲ ဟဲ့ဘာဖြစ်တာဆိုတော့စပ်ပုတ်ကင်းကိုက်နေလို့ ဟာ ဝင်းမလေးကြီးကခေါင်မှုပေါ်တက်ပြီးတော့မို့ကျဲနေပါတယ်ပြီးတော့မိကိုခေါင်းနိုင်ကနေရှိုးစင်လာလိုက်တော့မိဖို့တွေတွေ့ကြပြီး စပ်ပတ်ကိုဖျဲပြတာ တည်သွားပါလိမ့်ရောဝက်ကလေးသုံးခေါင်ကလည်းတသက်အလုံးဒူတကွ ဖာထွက်ခံ သွားပါတော့တယ်ကွယ်